ဗီအိုသတင်းဘက်ကအစီအစဉ်တွေကိုဝါရှင်တန် DC မြို့တော်ကနေရိုက်ကူးထုတ်လွှင့်ပေးနေပါတယ်။အခုဆက်ပြီးထူးခြားဆန်းပြားသတင်းများအစီအစဉ်ကိုတင်ဆက်ပေးကြပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းတွေ့ခဲ့ရတဲ့သတင်းတွေကထူးထူးဆန်းဆန်းသတင်းတွေဖြစ်ပါတယ်။ရှုစားနိုင်ပါပြီ။အခုဆက်ပြီးကမ္ဘာတစ်လွှားကထူးခြားတဲ့သတင်းလေးတွေကိုတင်ပြပေးပါမယ်။အင်ဒိုနီးရှားနိုင်ငံကတာယာကွင်းလယ်ဘေးမှာစွန့်မိနေတဲ့မိချောင်းကြီးတစ်ကောင်ကို6နှစ်အကြာမှာတာယာကွင်းဖြုတ်ပေးနိုင်ခဲ့ပါပြီ။ထိုင်းမြန်မာနယ်စပ်နားကတောထဲမှာ6လောက်3ချောင်းနဲ့ကြားမကလေးကိုစောင့်ရှောက်ပေးဖို့အတွက်ထိုင်းသစ်တော်ဝန်ထမ်းတွေကလိုက်ရှာနေပါတယ်။ဒီလိုကဘာတလွားကထူးထူးခြားခြားသတင်းတွေကိုကျွန်တော်ကိုငင်းချမ်းနဲ့မက်ခင်ဖြူတွေတို့ကတင်ဆက်ထားပါတယ်။အင်ဒိုနီးရှားနိုင်ငံကတာယာကွင်းလယ်ဘေးမှာစွန့်မိနေတဲ့မိချောင်းကြီးတစ်ကောင်ကို6နှစ်အကြာမှာတာယာကွင်းကိုဖြုတ်ပေးနိုင်ခဲ့ပါပြီ။ဆူလာဝေစီပြည်နယ်လယ်ပိုင်းကကိုဘာသာကိုမိချောင်းတွေကိုလိုက်ကယ်နေတဲ့အသက်35နှစ်အရွယ်တီလီဆိုတဲ့အမျိုးသားကထောင်ချောက်ဆင်ဖမ်းပြီးတော့တာယာကွင်းကိုဖျက်ပေးနိုင်ခဲ့တာပါ။ဒီမိချောင်းကြီးဟာရေပေါ်ကိုတက်လာတာအလွန်ရှားပြီးတော့ဖမ်းရခတ်နေခဲ့တာပါ။ဒီမိချောင်းကိုမိဖို့အတွက်ပုံမှန်ထောင်ချောက်ဖြစ်တဲ့တစ်တုံးတစ်တုံးမှာကျိုးကွင်းဆွထားပြီးတော့ကျက်နဲ့ဘဲအရှင်တွေကိုအစာအဖြစ်မျှခဲ့ရပါတယ်။သတင်းပတ်သုံးပတ်ကြာဆောင်ခဲ့ရပြီးတော့အရင်တုန်းကလည်းဒီမိချောင်းဟာသူ့ထောင်ချောက်ကနေနှစ်ခါတိတိလွတ်မြောက်သွားခဲ့ဘူးတယ်လို့တီတီကပြောပါရယ်ဒီမိချောင်းဟာအကောင့်ကြီးလာတာနဲ့အမျှလယ်ဘေးမှာစွန့်နေတဲ့တာယာကွင်းကတဖြည်းဖြည်းကျက်လာမှာကိုဒေသခံတွေစိုးရိမ်နေကြတာပါဒီမိချောင်းကိုတာယာကွင်းကနေလွတ်အောင်လုပ်ပေးနိုင်တဲ့သူကိုစွန့်ဝေချိမြင့်မယ်လို့2020ဇန်နဝါရီလတုန်းကဒေသရင်းတိရစ္ဆာန်စောင့်ရှောက်ရေးအာဏာပိုင်တွေကပြောပြပါရယ်တီလီအနေနဲ့ဒီစုကြေးကိုသွားထုတ်မလားဆိုတာမသိရသေးပေမဲ့သူရဲ့ရွေးချက်ကတော့အခုလိုတရိတ်ဆန်တွေကိုကူညီဖို့ဖြစ်တယ်လို့ပြောပါရရှင်ထိုင်းမြန်မာနယ်စပ်နားကတောထဲမှာ6လောက်3ချောင်းနဲ့ကြားမကလေးကိုဘေးကင်းရမှာစောင့်ရှောက်ပေးဖို့အတွက်ထိုင်းသစ်တော်ဝန်ထမ်းတွေလိုက်ရှာနေပါတယ်ဘလို့အကြောင်းကြောင့်အခုလို6လောက်3ချောင်းနဲ့ဒုက္ခိတကြားဖြစ်သွားရတယ်ဆိုတာသေချာမသိရသေးပေမဲ့လည်းတရားမဝင်အမဲလိုက်သူတွေရဲ့ရန်ကြောင့်ဖြစ်ဖို့များတယ်လို့တာရဲတရိတ်ဆန်စောင့်ရှောက်ရေးအဖွဲ့တစ်ခုဖြစ်တဲ့ Freeland အဖွဲ့ကပြောပါတယ်ကန်ချနာဘူရီခရိုင်ခေါလန်အမျိုးသားဥယျာဉ်ထဲမှာတက်ဆင်ထားတဲ့ကင်မရာထောင်ချောက်ထဲမှာဒီကြားမကလေးကိုထော်ကျိုးနဲ့တွေ့ခဲ့ရတာပါ။နောက်ပြီးတော့ဒီကြားဟာကျွဲတကောင်ကိုစားနေတာကိုလည်းကင်မရာမှာမှတ်တမ်းတင်နိုင်ခဲ့ပါတယ်။နောက်ခြေတစ်ဖက်ပြက်နေတာကြောင့် I-1 အပြက်ကလေးလို့နာမည်ပေးထားပြီးမုတ်ဆိုးရည်ရဲ့အန်ဒီယန်နဲ့တားကောင်မလိုက်နိုင်တဲ့အတွက်ငတ်ပြီးတိမ်မှဆိုးရိမ်နေတဲ့အတွက်လည်းထိုင်းသစ်တော်အာနာပိုင်တွေကလိုက်ရှာနေတာပါ။ဒီကြားမကလေးကိုမေးစေးတနက်နဲ့ပြစ်ဖမ်းမှုစီစဉ်ထားပြီးတော့အစိုးရစောင့်ရှောက်ရေးဂေဟာမှာအစားအစာနဲ့အေးအေးဆေးဆေးနေနိုင်ဖို့လည်းစီစဉ်ထားပါတယ်။ဒီကြားမကလေးကိုအစာနဲ့မျှပြီးဖမ်းဖို့ကလွယ်မယ်လို့ယုံကြည်တဲ့အကြောင်း Freeland တိရစ္ဆာန်စောင့်ရှောက်ရေးအဖွဲ့ဥက္ကဋ္ဌကပြောပါတယ်။ ဤချင်းနိုင်ငံကိုင်ရိုမြို့တော်မှာလမ်းမေးကြောင်တွေအတွက်ဆောင်းရာသီမှာအနွေးတက်နဲ့ခိုးလုံရနေရရစေဖို့ကားတိုင်ယာအဟောင်းတွေပြန်လည်ပြုပြင်ပြီးနေစရာအဖြစ်ဖန်တီးပေးထားပါတယ်။သဘာဝပတ်ဝန်းကျင်ထိမ့်သိမ့်တဲ့အမှုပညာရှင်တစ်ယောက်ဖြစ်တဲ့အီဘရာဟင်အဘော်ဂျန်ဒီဟာအခုလိုကားတာယာကနေဖန်တီးထားတဲ့ကြောင်အိမ်လေးတွေပြုလုပ်ပြီးမြို့တော်ရဲ့နေရာအနှံ့မှာလိုက်ချထားပေးပါရယ်။ရာသီဥတုပြောင်းလဲမှုတွေကြောင့်အီဂျစ်နိုင်ငံမှာနှင်းတွေကျသလိုမိုးတွေကြီးတာကြောင့်လမ်းဘေးတိရစ္ဆာန်လေးတွေအထက်ခိုလုံစရာနေရာဖန်တီးပေးနေတာပါ။အဘော်ဂျန်ဒီဟာအိမ်မွေးတိရစ္ဆာန်ပစ္စည်းတွေအွန်လိုင်းကနေရောင်းတဲ့ Petman Store ဆိုင်နဲ့ပူးပေါင်းပြီး Shell Tire ဆိုတဲ့ဒီလုပ်ငန်းကိုလုပ်ကိုင်နေပါရယ်။သူကားတာယာကြောင်အိမ်လေးတွေမှာကြောင်ငါးကောင်နေလို့ရပြီးတော့အဲ့ဒီအထဲမှာအေးတံကိုကာကွယ်ဖို့တစ်သားနဲ့တခြားပစ္စည်းတွေကိုလည်းထည့်သွင်းထားပါတယ်။လှူဒန်းလိုတဲ့သူတွေဒီကားတာယာကြောင်အိမ်ကိုဝယ်လိုတဲ့သူတွေအနေနဲ့သူတို့ရဲ့လုပ်ငန်းအင်တာနက်စာမျက်နှာကတဆင့်ဆက်သွယ်ဝယ်ယူပြီးလှူဒန်းနိုင်ကြပါတယ်ရှင်။အိန္ဒိယနိုင်ငံမြို့တော်နယူးဒေလီကတိုရှေဆိုင်တစ်ဆိုင်ကတော့ဆယ်ပေလောက်ရှိတဲ့တိုရှေကိုမိနစ်40အတွင်းစားနိုင်တဲ့သူကိုအမေရိကန်ဒေါ်လာ950နီးပါးနဲ့ညီမျှတဲ့ရူပီ8,100ချိမြင့်မယ်လို့ကြေညာထားပါတယ်။ရှာတီစကာစားတောက်ဆိုင်ပိုင်ရှင်ဆဟာကူးမားကသူ့ဆိုင်လူလာများအောင်အခုလိုစိန်ခေါ်တဲ့အစီအစဉ်ကိုစတင်လိုက်တာပါ။လူပေါင်း25ယောက်လောက်လာပြိုင်ပြီးသွားပေမဲ့လည်းတယောက်မှမနိုင်သေးဘူးလို့ဆိုင်ပိုင်ရှင်ဖြစ်သူကူးမားကပြောပါတယ်။သူ့ဆိုင်ကတိုးရှိတစ်ချက်ဟာအမေရိကန်20ဒေါ်လာနဲ့ညီမျှတဲ့ရူပီ1,500လောက်ကြားတင်ပါတယ်။မနက်စာအတွက်ပဲဖြစ်ဖြစ်ညစာအတွက်ပဲဖြစ်ဖြစ်ဟင်းဒီဟင်းရွက်အနှစ်ရည်နဲ့တိုးစားကြတဲ့အိန္ဒိယတောင်ပိုင်းအစားအစာတိုးရှေဟာအိန္ဒိယမှာလူကြိုက်များတဲ့အစာတစ်မျိုးဖြစ်ပါတယ်ခင်ဗျာ